စမ်းကြောင်းမျိုးနဲ့ဘားကရလန်းနဲ့အောက်ကြီးမြင့်နိုင်လန်းတော့ဘားကရကြောင့်မီးပွင့်ရှိရင်းဒင်းရဲကင်းအားအော်တိုဘာလာ23ရဲ့မွန်လွယ်နှစ်နာရီခွဲကန့်ကတနက်ပြက်ပိတ်ခတ်မှုဖြစ်ပွားခဲ့တယ်လို့အဲ့ဒီမျိုးနဲ့မှနေထိုင်သူများထံမှသိရပါဗါးအဲ့ဒီပိတ်ခတ်မှုကြောင့်ရင်းဒင်းရဲကင်းမှလုံခြုံရေးကင်းဆောင်နေတဲ့တပ်ဖွဲ့ဝင်ချူ ठी ခိုက်တ anyaan ရရှိမှုရှိပြီးတဦးတေဆုံးမွယ်ရှိတယ်လို့သတင်းများထွက်ပေါ်လျက်ရှိပါတယ် စမ်းညွမှုနယ်နေသူတို့ကအပြစ်ခံရတဲ့ရင်ဒင်းရဲကင်းမှာစစ်သားတွေအများကြီးရောက်နေပြီးစစ်စည်းဓာတွေလုံနေကြတယ်အင်းအားတော်တော်များတယ်လမ်းတစ်ချောင်းကိုတော့ပိတ်ထားပြီးတချမ်းဖွှမ်နေထားတယ်ကင်းစောင့်နေတဲ့အဲခါတယောက်တည်းတည်းလို့ကြားတယ်လို့ပြောပါတယ်ပြေကပ်မှုပြေပွားရနေရာတို့လူနာတရင်အချို့လဲရောက်ရှိလာပြီးတနတ်တိမှန်သူတို့အားလာရောက်တည်ဆောင်ခြင်းဖြစ်နိုင်တယ်လို့ရင်းမြွနယ်နေသူများထမှသိရပါတယ် အောက်တိုဘာလ23ရက်နေ့နနက်9:00အချိန်ကလည်းပိုတရောင်မြို့နယ်မဟာဗန္ဓုရလန်းနယ်ပိုတရောင်စီလမ်းတောက်မိပွန့်ရှိရင်ဒင်းရဲကင်းမှလုံခြုံရေးတပ်ဖွဲ့များအားတာဏတ်ဖြင့်လာရောက်ပိတ်ခတ်မှုဖြစ်ပွားခဲ့ပြီးတည်ဆုံးတန်ရာရရှိသူများရှိနိုင်တယ်လို့သိရပါတယ်